အခန်းကြီး7အငယ်1မှ4ဂိလဒ်မျိုးသားယေဖသသည်ခွန်အားကြီးသောသူရဲဖြစ်၏သူ့အဖကားဂိလဒ်သူ့အမိကားပြစ်စာဖြစ်၏ဂိလဒ်၏မယားဖွားမြင်သောသားတို့သည်ကြီးသောအခါတင်သည်အခြားတစ်ပါးသောမိန်းမ၏သားဖြစ်သောကြောင့်ငါတို့အဆွေအမျိုးနှင့်အတူအမွေမခံရဟုယေဖသကိုဆို၍နှင်ထုတ်လေ၏ထိုအခါယေဖသသည်ညီတို့စီမှထွက်သွား၍တောဘပြည်၌နေသဖြင့်လျှက်ပေါ်သောသူတို့သည်သူ့ထံမှစီဝေး၍သူ့နောက်သို့လိုက်ကြ၏နောက်တဖန်အမ္မုန်အမျိုးသားတို့သည်ဣသရေလအမျိုးကိုစစ်တိုက်ကြ၏အငယ်9မှ17ထိုသို့အမ္မုန်မျိုးသားတို့သည်ဣသရေလအမျိုးကိုစစ်တိုက်သောအခါဂိလဒ်ပြည်သားအသက်ကြီးသူတို့သည်ယေဖသကိုတောဘပြည်မှခေါ်ခြင်းငှါသွား၍ငါတို့သည်အမ္မုန်လူတို့ကိုစစ်တိုက်ရမည်အကြောင်းလာ၍ငါတို့၏ဗိုလ်ချုပ်မင်းလုပ်ပါဟုမှာလိုက်သောယေဖသကသင်တို့သည်ငါကိုမုန်း၍ငါအဘအိမ်မှနှင်ထုတ်သည်မဟုတ်လောယခုဆင်းရဲခြင်းသို့ရောက်သောအခါအဘယ်ကြောင့်ငါထံသို့လာကြသနည်းဟုဂိလဒ်ပြည်သားအသက်ကြီးသူတို့အားပြောဆို၏ဂိလဒ်ပြည်သားအသက်ကြီးသူတို့ကလည်းထိုကြောင့်ငါတို့သည်ယခုတင့်ထံသို့ပြန်လာပါ၏ငါတို့နှင့်အတူကြွ၍အမ္မုန်လူတို့ကိုစစ်တိုက်ပြီးလျှင်ဂိလဒ်ပြည်သားအပေါင်းတို့၏အထွတ်လုပ်ပါဟုယေဖသအားတောင်းပန်ပြန်သောယေဖသကအမ္မုန်လူတို့ကိုစစ်တိုက်စေခြင်းငှါသင်တို့သည်ငါကိုပြန်ပို့၍ထာဝရဘုရားသည်သူတို့ကိုငါရှေ့မှအပ်တော်မူလျှင်ငါသည်သင်တို့အထွတ်ဖြစ်ရသောအခွင့်ကိုပေးမည်လောဟုဂိလဒ်ပြည်သားအသက်ကြီးသူတို့အားမေးလေသောဂိလဒ်ပြည်သားအသက်ကြီးသူတို့ကတင်ပြောသောစကားအတိုင်းငါတို့မပြုလျှင်ထာဝရဘုရားသည်တင်နှင့်ငါတို့စัจ जा၌တက်တည်ဖြစ်တော်မူပါစေသောဟုယေဖသအားပြန်ပြောကြ၏ထိုအခါယေဖသသည်ဂိလဒ်ပြည်သားအသက်ကြီးသူတို့နှင့်တွား၍သူကိုလူများတို့၏အထွတ်ဗိုလ်ချုပ်မင်းအရာ၌ခန့်ထားကြ၏ယေဖသသည်လည်းထိုစကားအလုံးစုံတို့ကိုမိဇပါမြို့မှထာဝရဘုရားရှေ့တော်၌ပြန်ကြားလျှောက်ထား၏အငယ်12မှ20ထိုနောက်မှယေဖသသည်အမ္မုန်ရှင်ဘုရင်ထံသို့တန်တမန်ကိုစေလွှတ်၍သင်သည်ငါနှင့်အဘယ်သို့ဆိုင်သနည်းငါနိုင်ငံ၌စစ်တိုက်ခြင်းငှါအဘယ်ကြောင့်ငါကိုရန်ပြုသနည်းဟုမေးသောအမ္မုန်ရှင်ဘုရင်ကဣသရေလအမျိုးသည်အဲဂုတ္တုပြည်မှလာသောအခါငါမြေကိုအာနုန်မြစ်မှစ၍ယဗ္ဗုတ်ချောင်းယော်ဒန်မြစ်တိုင်အောင်လူ၍ယူသောကြောင့်ငါပြု၏ထိုမြေကိုယခုအသင့်အတင့်ပြန်ပေးပါဟုယေဖသ၏တန်တမန်အားပြန်ပြော၏တဖန်ယေဖသသည်တန်တမန်ကိုအမ္မုန်ရှင်ဘုရင်ထံသို့စေလွှတ်၍ယေဖသမှာလိုက်သည်ကားဣသရေလအမျိုးသည်မောဘမြေအမ္မုန်မြေကိုလူယူသည်မဟုတ်ဣသရေလအမျိုးသည်အဲဂုတ္တုပြည်မှလာ၍ဧနုန်ပင်လယ်အနားတော၌လှည့်လည်သဖြင့်ကာဒေရှရွာသို့ရောက်သောအခါဧနုန်ရှင်ဘုရင်ထံသို့တန်တမန်ကိုစေလွှတ်၍မင်းကြီးပြည်ကိုရှောက်သွားပါရစေဟုခွင့်တောင်းတော်လဲဧနုန်ရှင်ဘုရင်သည်နားမထောင်ထိုနည်းတူမောဘရှင်ဘုရင်ထံသို့စေလွှတ်၍သူသည်လည်းအခွင့်မပေးသောကြောင့်ဣသရေလအမျိုးသည်ကာဒေရှရွာ၌နေရကြ၏နောက်တဖန်တောကိုရှောက်လျက်ဧဒုံပြည်နှင့်မောဘပြည်ကိုဝိုင်း၍မောဘပြည်အရှေ့ဘက်သို့ရောက်ပြီးမှအာနုန်မြစ်တစ်ဖက်၌တပ်ချကြ၏ထိုအခါမောဘပြည်နှင့်အတွင်းသို့မဝင်ကြအာနုန်မြစ်သည်မောဘပြည်အပိုင်းအခြားဖြစ်သည်တဖန်ဣသရေလအမျိုးသည်အာမောရိအမျိုးဟေရှဘုန်ရှင်ဘုရင်ရှိဟုန်ထံသို့တန်တမန်ကိုစေလွှတ်၍ငါတို့နေရာသို့ရောက်အံ့သောငှါမင်းကြီးပြည်ကိုရှောက်သွားပါရစေဟုအခွင့်တောင်းတော်လဲရှိဟုန်သည်ဣသရေလအမျိုးကိုမယုံမိမိပြည်ကိုရှောက်သွားစေခြင်းငှါအခွင့်မပေးသည်သာမကမိမိလူအပေါင်းတို့ကိုစုဝေးစေ၍ယာဟတ်မြို့၌တပ်ချပြီးလျှင်ဣသရေလအမျိုးကိုစစ်တိုက်လေ၏အငယ်21မှ28ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားသည်ရှိဟုန်မင်းနှင့်တကွသူ၏လူအပေါင်းတို့ကိုဣသရေလအမျိုးလက်၌အပ်တော်မူ၍သူတို့ကိုလုပ်ကြံသဖြင့်
ထိုပြည်၌နေသောအာမောရိလူတို့၏မြေတရှောက်လုံးကိုသိမ်းယူကြ၏အာမောရိပြည်နယ်မြေတရှောက်လုံးကိုအာနုန်မြစ်မှစ၍ရဗုတ်ချောင်းတိုင်အောင်၎င်းတောမှစ၍ယော်ဒန်မြစ်တိုင်အောင်၎င်းသိမ်းယူကြ၏ထိုသို့ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားသည်အာမောရိလူတို့ကိုဣသရေလအမျိုးရှေ့မှသူတို့ပြည်ကိုနှုတ်တော်မူသည်ဖြစ်၍သင်သည်သိမ်းယူရမည်လောသင်၏ဘုရားသခင်မှုရှအပိုင်ပေးသောမြေကိုသင်သိမ်းယူရမည်မဟုတ်လောထိုသူငါတို့ဘုရားသခင်ထာဝရဘုရားနှင်ထုတ်တော်မူသောသူတို့၏မြေကိုငါတို့သည်သိမ်းယူရ၏သင်သည်မောဘရှင်ဘုရင်ဇိဖော်မင်း၏သားဗာလက်ထက်သာ၍မြတ်သလောသူသည်ဣသရေလအမျိုးနှင့်ရန်တွေ့ဘူးသလောစစ်တိုက်ဘူးသလောဣသရေလအမျိုးသည်ဟေရှဘုန်မြို့ရွာတို့၌၎င်းအာယော်မြို့ရွာတို့၌၎င်းအာနုန်မြစ်နားမှရှိသောမြို့ရွာအလုံးစုံတို့၌၎င်းအနှစ်300ပတ်လုံးနေစဉ်တွင်အဘယ်ကြောင့်သင်တို့သည်မရပြန်သနည်းသင်ကိုငါမပြစ်မှားသင်သည်စစ်တိုက်၍ငါကိုညှင်းဆဲ၏ထာဝရဘုရားသည်တရားသူကြီးလုပ်၍ဣသရေလအမျိုးသားအာမုန်အမျိုးသားတို့စัจ ကြားမှာယနေ့တရားစီရင်ဆုံးဖြတ်တော်မူပါစေသောဟုမှားလိုက်လေ၏သို့တော်လည်းယေဖသမှားလိုက်သောစကားကိုအာမုန်ရှင်ဘုရင်သည်နားမထောင်ဘဲနေ၏အငယ်29မှ33ထိုအခါထာဝရဘုရား၏ဝိညာဉ်တော်သည်ယေဖသအပေါ်မှာတက်ရောက်၍သူသည်ဂိလဒ်ပြည်မနာရှေပြည်ကိုရှောက်လျက်ဂိလဒ်ပြည်မိဇပါမြို့ကိုလွန်၍အာမုန်လူတို့ရှိရာသို့ခြိသွားလေ၏ယေဖသသည်ထာဝရဘုရားအားသစ္စာဂတိထားလျက်အကယ်၍ကိုယ်တော်သည်အာမုန်အမျိုးသားတို့ကိုအကျွန်ုပ်လက်၌အပ်တော်မူလျှင်အကျွန်ုပ်သည်အာမုန်အမျိုးသားတို့ရှိရာမှငြိမ်ဝှက်စွာပြန်လာသောအခါအကျွန်ုပ်ကိုခရီးဥကြိုပြုအံ့သောငါအကျွန်ုပ်အိမ်တကားဝမှထွက်လာသောသူမည်သည်ကိုထာဝရဘုရားအားအမှန်ဆက်သ၍မိရှုရာရစ်ပူဇော်ပါမည်ဟုသစ္စာဂတိထားပြီးမှအာမုန်အမျိုးသားတို့ကိုတိုက်ခြင်းငှာခြိသွား၍ထာဝရဘုရားသည်သူတို့ကိုယေဖသလက်၌အပ်တော်မူသဖြင့်အာယော်မြို့မှစ၍မိန္နိတ်မြို့တိုင်အောင်၎င်းအာဘေလခေရမိန်မြို့တိုင်အောင်၎င်းမြို့20တို့ကိုကြီးစွာသောလှုပ်ကြံခြင်းအပြင်သူတို့ကိုတိုက်တတ်လေ၏ထိုသို့အာမုန်မျိုးသားတို့သည်ဣသရေလအမျိုးသားတို့ရှေ့မှရှုံးရကြ၏အငယ်34မှ40ယေဖသသည်မိဇပါမြို့မိမိအိမ်သို့ရောက်လာသောအခါမိမိသမီးသည်ပတ်တာတီးလျက်ကလျက်ခီးဥကြိုပြုအံ့သောငါထွက်လာ၏သူသည်တယောက်တည်းသောသမီးဖြစ်၍သူမတပါးသားသမီးမရှိယေဖသသည်သူ့ကိုမြင်လျင်မိမိအဝတ်ကိုဆုပ်၍အိုငါသမီးတင်သည်ငါကိုအလွန်နှိမ့်ချပြီတကားငါကိုနှောက်ယှက်သောသူတယောက်ဖြစ်ပါသည်တကားထာဝရဘုရားအားငါလျှောက်ထားပြီနှုတ်ရသောအခွင့်မရှိဟုဆိုသောသမီးကခမည်းတော်သည်ထာဝရဘုရားအားလျှောက်ထားလျင်လျှောက်ထားသည့်အတိုင်းကျွန်မ၌ပြုပါအကြောင်းမူကားထာဝရဘုရားသည်ခမည်းတော်၏ရန်သူအာမုန်အမျိုးသားတို့၌ခမည်းတော်၏စိတ်ပြေစေခြင်းငှာအပြစ်ပေးတော်မူပြီတို့ရတွင်ကျွန်မသည်အပေါင်းဖော်တို့နှင့်တကွတောင်ရိုးပေါ်မှလှည့်လည်၍ကျွန်မ၏အပြိုကညာဖြစ်ခြင်းကိုငိုကြွေးမြည်တမ်းရမည်အကြောင်းနှစ်လပတ်လုံးအလွတ်နေပါရစေဟုအဘအားအခွင့်တောင်းသည့်အတိုင်းအဘကတွားလေတော့ဟုဆိုလျက်နှစ်လကိုချင်းချက်၍လွှတ်လိုက်လျင်အပေါင်းဖော်တို့နှင့်တကွတွား၍တောင်ရိုးပေါ်မှမိမိအပြိုကညာဖြစ်ခြင်းကိုငိုကြွေးမြည်တမ်းလေ၏နှစ်လစေသောအခါအဘထံသို့ပြန်လာ၍အဘသည်သစ္စာဂတိရှိသည့်အတိုင်းပြုလေ၏ထိုမိန်းမသည်ယောက်ျားနှင့်မဆက်ဆံသောသူဖြစ်၏ထိုနောက်မှဣသရေလအမျိုးသမီးတို့သည်ဂိလဒ်အမျိုးသားယေဖသ၏သမီးကြောင့်တစ်နှစ်လျင်4 ရက်ပတ်လုံးငိုကြွေးမြည်တမ်းခြင်းငှာတွားရသောဣသရေလထုံးစံဖြစ်လေ၏အခန်းကြီး7အငယ်1မှ9ဧဖရိမ်အမျိုးသားတို့သည်စီးဝေး၍မြောက်သို့ခြိသွားလျင်ယေဖသအားသင်သည်ငါတို့ကိုမခေါ်ဘဲအာမုန်အမျိုးသားတို့ကိုအဘယ်ကြောင့်တိုက်ခြင်းငှာသွားသနည်းသ
တင်းအိမ်ကိုတင့်အပေါ်မှာမီးရှို့မည်ဟုဆိုကြတော့ယေဖသကငါနှင့်ငါ၏လူတို့သည်အာမုန်အမျိုးသားတို့နှင့်ကြီးသောအမှုရှိစဉ်အခါတင်တို့ကိုငါခေါ်တော်လဲတင်တို့သည်အာမုန်လူတို့လက်မှငါကိုမကယ်မနှုတ်ဖဲနေကြ၏မကယ်မနှုတ်ကြောင်းကိုငါသည်သိမြင်သောအခါကိုယ်အသက်ကိုစွန့်စားလျက်အာမုန်အမျိုးသားတို့ကိုတိုက်ခြင်းငှာတွား၍ထာဝရဘုရားသည်သူတို့ကိုငါလက်၌အပ်တော်မူ၏တင်တို့သည်ငါကိုတိုက်ခြင်းငှာအဘယ်ကြောင့်ယနေ့လာရသနည်းဟုပြောဆိုပြီးလျှင်ဂိလဒ်ပြည်သားအပေါင်းတို့ကိုစုဝေးစေ၍ဧဖရိမ်အမျိုးကိုတိုက်ကြ၏ဧဖရိမ်လူတို့ကတင်တို့သည်ဧဖရိမ်အမျိုးမနာရှေအမျိုးတဲကထွက်ပြေး၍အမျိုးမစစ်သောသူဖြစ်သည်ဟုဂိလဒ်ပြည်သားတို့ကိုကဲ့ရဲ့ဘူးသောကြောင့်ဧဖရိမ်လူတို့ကိုလှုပ်ကြံကြ၏ဂိလဒ်လူတို့သည်ဧဖရိမ်လူတို့ရှေ့မှယော်ဒန်မြစ်ကူးရာအရပ်တို့ကိုစီးတား၍ပြေးလွတ်သောဧဖရိမ်လူကကူးပြရစေဟုအခွင့်တောင်းသောအခါဂိလဒ်လူတို့ကတင်သည်ဧဖရိမ်မျိုးသားဖြစ်သလောဟုမေးစစ်တော်သူကမဟုတ်ပါဟုဆိုလျက်သူတို့ကရှိဘောလက်ဟုသောစကားကိုပြောတော်ဟုဆိုသောဧဖရိမ်လူသည်ထိုစကားကိုပြီးအောင်မပြောတတ်ဘဲတိဘောလက်ဟုပြော၏ထိုတို့ပြောသောသူကိုဖမ်းဆီး၍ယော်ဒန်မြစ်ကူးရာအရပ်၌တတ်ကြ၏ထိုအခါဧဖရိမ်အမျိုးသား4,200တည်ကြ၏ဂိလဒ်ပြည်သားယေဖသသည်ဣသရေလအမျိုးကို6နှစ်အုပ်စိုးပြီးမှတည်၍ဂိလဒ်မြို့တစ်မြို့၌တင်းကြိုလေ၏8ယေဖသနောက်မှဗက်လင်မြို့သားဣဗဇန်သည်ဣသရေလအမျိုးကိုအုပ်စိုး၏ထိုမင်းသည်သား30သမီး30ရှိ၏သမီးများကိုအခြားတစ်ပါးသို့စေလွှတ်၍ချွေးမ30ကိုတင်ထား၏ဣဗဇန်သည်ဣသရေလအမျိုးကို9နှစ်အုပ်စိုးပြီးမှတည်၍ဗက်လင်မြို့၌တင်းကြိုလေ၏ဣဗဇန်နောက်မှဇာဗုလုန်အမျိုးသားဧလုံသည်ဣသရေလအမျိုးကို10နှစ်အုပ်စိုး၏ထိုမင်းတည်၍ဇာဗုလုန်ခရိုင်အာဇလုန်မြို့၌တင်းကြိုလေ၏ဧလုံနောက်မှပိရတုန်မြို့နေဟိလေလ၏သားအာဗဒုန်သည်ဣသရေလအမျိုးကိုအုပ်စိုး၏ထိုမင်းသည်သား40မြေး30ရှိ၍သားမြေးတို့သည်80သောမြဲတငယ်တို့ကိုစီးကြ၏ပိရတုန်မြို့နေဟိလေလသားအာဗဒုန်သည်ဣသရေလအမျိုးကို8နှစ်အုပ်စိုးပြီးမှတည်၍ဧဖရိမ်ခရိုင်ပိရတုန်မြို့အာမလက်တောင်ပေါ်မှာတင်းကြိုလေ၏ခန်းကြီး73အငယ်1မှ9တပန်ဣသရေလအမျိုးသားတို့သည်ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြုသောကြောင့်ထာဝရဘုရားသည်သူတို့ကိုဖိလိတ္တိလူတို့လက်သို့အနှစ်40ပတ်လုံးအပ်တော်မူ၏ဒန်အမျိုးဇောရာမြို့သားမာနော်အမည်ရှိသောသူတစ်ယောက်ရှိ၏သူ၏မယားသည်မြုံသောကြောင့်သားမဖွာထာဝရဘုရား၏ကောင်းကင်တမန်သည်ထိုမိန်းမအားကိုထင်ရှား၍သင်သည်မြုံသောကြောင့်သားမဖွာတော်လဲယခုပရိသေတွေယူ၍သားယောက်ျားကိုဖွားမြင်လိမ့်မည်တို့ဖြစ်၍တတိပြုလော့စပျစ်ရည်ကိုမတောက်နှင့်တေတရက်ကိုမတောက်နှင့်မစင်ကြဲသောအစာကိုမစားနှင့်အကြောင်းမူကားပရိသေတွေယူ၍ဖွားမြင်လက်တန့်သောသားယောက်ျားသည်စပင်ရိတ်ချင်းကိုမခံဘဲအမိဝမ်းထဲမှဆ၍ဘုရားသခင်၏နာဇရိလူဖြစ်ရလိမ့်မည်သူသည်လည်းဣသရေလအမျိုးကိုဖိလိတ္တိလူတို့လက်မှကယ်နှုတ်ဆပြုလိမ့်မည်ဟုဆို၏ထိုမိန်းမသည်လည်းမိမိခင်မွန်းထံသို့တွား၍ဘုရားသခင်၏ကောင်းကင်တမန်မျက်နှာကဲ့သို့ကြောက်မဲ့ဖွယ်သောမျက်နှာရှိသောဘုရားသခင်၏လူတစ်ယောက်သည်အကျွန်ုပ်စီသို့လာ၏အဘယ်ကလာသနည်းဟုအကျွန်ုပ်လည်းမမေးသူသည်လည်းမိမိအမိကိုမပြောသူကလည်းသင်သည်ပရိသေတွေယူ၍သားယောက်ျားကိုဖွားမြင်လိမ့်မည်စပျစ်ရည်ကိုမတောက်နှင့်တေတရက်ကိုမတောက်နှင့်မစင်ကြဲသောအစာကိုမစားနှင့်အကြောင်းမူကားထိုသူငယ်သည်အမိဝမ်းထဲမှဆ၍တေသောနေ့တိုင်အောင်ဘုရားသခင်၏နာဇရိလူဖြစ်ရလိမ့်မည်ဟုအကျွန်ုပ်အားမိန့်မြွက်ကြောင်းကိုပြောဆိုလေ၏အငယ်8မှ14ထိုအခါမာနော်ကအိုဖျားရှင်
အကျွန်ုပ်တို့သည်ဖွားမြင်လက်တန့်သောသူငယ်၌အဘယ်သို့ပြုရမည်ကိုဘုရားသခင်၏တမန်တော်သည်တဖန်လာ၍သွန်သင်စေတော်မူပါဟုထာဝရဘုရားအားတောင်းလျှောက်သောထာဝရဘုရားသည်မာနောစကားကိုနားထောင်တော်မူ၍ဘုရားသခင်၏ကောင်းကင်တမန်သည်လေလုတ်ရာအရပ်၌ထိုင်လျက်ရှိသောထိုမိန်းမစီသို့လာပြန်၏ထိုအခါခင်မွန်းမာနောမရှိမိန်းမသည်မိမိခင်မွန်းထံသို့အလင်းမြန်ပြေး၍တနေ့ကလာသောသူသည်ယခုလာရောက်ပြီဟုကြားပြောလျင်မာနောသည်ထ၍မယားနှင့်အတူထိုသူထံသို့တွားပြီးလျှင်သင်သည်ဤမိန်းမအားပြောသောသူမှန်သလောဟုမေးသောမှန်သည်ဟုဆို၏မာနောကလည်းကိုယ်တော်၏စကားပြည့်စုံပါစေသောသူငယ်သည်အဘယ်သို့သောသူဖြစ်ပါလိမ့်မည်နည်းသူ၌အဘယ်သို့ပြုရပါမည်နည်းဟုမေးသောထာဝရဘုရား၏ကောင်းကင်တမန်ကငါပြောသမျှကိုမိန်းမရှောင်ရမည်စပြစ်ပင်မှဖြစ်သမျှကိုမစားရစပြည့်မှဆ၍တေတည်းကိုမတောက်ရမစင်ကြဲသောအရာကိုမစားရငါမှားထားသမျှအတိုင်းစောင့်ရှောက်ရမည်ဟုမာနောအားပြောဆို၏ငယ်15မှ23မာနောကလည်းကိုရောအဖို့စိတ်တငယ်ကိုမပြင်းစင်မီတိုင်အောင်ကိုရောကိုစီးတားပြရစေဟုထာဝရဘုရား၏ကောင်းကင်တမန်အားဆိုလျင်ထာဝရဘုရား၏ကောင်းကင်တမန်ကငါကိုစီးတားတော်လဲတင်ဤစားเสียကိုငါမစားမိရှုရရစ်ကိုပူဇော်လိုလျင်ထာဝရဘုရားအားပူဇော်ရမည်ဟုမာနောအားဆိုပြန်၏သူသည်ထာဝရဘုရား၏ကောင်းကင်တမန်ဖြစ်သည်ကိုမာနောမသိသေးမာနောကလည်းကိုရောစကားပြည့်စုံသောအခါအကျွန်ုပ်တို့သည်ကိုရောကိုချီးမွမ်းရမည်အကြောင်းကိုရော၏အမိကားအဘယ်သို့နည်းဟုထာဝရဘုရား၏ကောင်းကင်တမန်အားမေးတော်ထာဝရဘုရား၏ကောင်းကင်တမန်ကအံ့ဩဖွယ်ဖြစ်သောငါအမိကိုအဘယ်ကြောင့်မေးသနည်းဟုဆို၏မာနောသည်စိတ်တငယ်နှင့်ဘောဇဉ်ပူဇော်တကာကိုယူ၍ကြောက်ပေါ်မှထာဝရဘုရားအားပူဇော်လေ၏ထိုအခါမာနောလင်မယားတို့သည်ကြည့်၍မြင်ရသောအံ့ဩဖွယ်ဟုမူကားမိရှံသည်ရစ်ပလင်ပေါ်ကမိုးကောင်းကင်သို့တက်စဉ်တွင်ထာဝရဘုရား၏ကောင်းကင်တမန်သည်ရစ်ပလင်မိရှံ၌တက်လေ၏မာနောလင်မယားတို့သည်ကြည့်၍မြင်လျင်မြေပေါ်မှပြက်ဝတ်လျက်နေကြ၏ထာဝရဘုရား၏ကောင်းကင်တမန်သည်မာနောလင်မယားတို့အားတဖန်မပေါ်လာထိုအခါမာနောသည်ထာဝရဘုရား၏ကောင်းကင်တမန်ဖြစ်သည်ကိုသိ၏မာနောကလည်းငါတို့သည်ဘုရားသခင်ကိုမြင်သောကြောင့်ဆက်ဆက်တည်တော်မည်ဟုမယားအားပြောတော်မယားကထာဝရဘုရားသည်ငါတို့ကိုတတ်ခြင်းငှာအလိုတော်ရှိလျင်မိရှုရရစ်နှင့်ဘောဇဉ်ပူဇော်တကာကိုငါတို့လက်မှခံယူတော်မမူဤအချင်းရာအလုံးစုံတို့ကိုလည်းပြတော်မမူယခုအခါ၌ဤသို့သောစကားကိုလည်းမိန့်တော်မမူဟုပြန်ပြော၏ငယ်24မှ25ထိုမိန်းမသည်သားယောက်ျားကိုဖွားမြင်၍ရှံဆုံအမည်ဖြင့်မှဲ့၏သူငယ်သည်ကြီးပွား၍ထာဝရဘုရားကောင်းချီးပေးတော်မူ၏ထာဝရဘုရား၏ဝိညာဉ်တော်သည်ဇောရာမြို့နှင့်အေရှတောလမြို့စပ်ကြားဒန်အမျိုးတပ်၌တခါတလေနှိုးဆော်စပြုတော်မူ၏အခန်းကြီး14အငယ်1မှ9တရံယောခာရှံဆုံသည်တိမနတ်မြို့သို့တွား၍ထိုမြို့၌ဖိလိတိအမျိုးဖြစ်သောမိန်းမတယောက်ကိုမြင်လျင်မိဘထံသို့ပြန်လာ၍တိမနတ်မြို့၌ဖိလိတိအမျိုးဖြစ်သောမိန်းမတယောက်ကိုမြင်ခဲ့ပြီကျွန်ုပ်ကျင်ဘက်ဖြစ်ဖို့ရန်တောင်း၍ပေးပါဟုဆိုသောမိဘတို့ကသင်သည်အေပြားလှီးခြင်းကိုမခံသောဖိလိတိလူတို့တွင်မယားကိုတွား၍ယူရမည်အကြောင်းသင်၏ညီအကိုသမီးငါတို့အမျိုးသားချင်းသမီးတို့တွင်မိန်းမတယောက်မျှမရှိလောဟုဆိုတော်လဲရှံဆုံကထိုမိန်းမကိုတောင်း၍ပေးပါအလွန်နှစ်သိမ့်ပါသည်ဟုအဖအားပြောဆို၏ထာဝရဘုရားစီရင်တော်မူသောအားဖြင့်ရှံဆုံသည်ဖိလိတိလူတို့၌အမှုရှာကြောင်းကိုမိဘတို့သည်မရိပ်မိကြထိုကာလ၌ဖိလိတိလူတို့သည်ဣသရေလအမျိုးကိုအုပ်စိုးတည်းထိုအခါရှံဆုံသည်မိဘနှင့်တကွတိမနတ်မြို့သို့တွား၍တိမနတ်စပြည့်ဥယျာဉ်များသို့ရောက်လျင်
ချင်းသေးပြိုတကောင်သည်သူ့ကိုတွေ့၍ဟောက်လေ၏ထိုအခါရှံဆုံလက်၌တစုံတစ်ခုမျှမပါတော့လဲဒါဝရဖျား၏ဝိညာဉ်တော်သည်သူ့အပေါ်မှာတက်ရောက်သည်ဖြင့်သူသည်စိတ်တငယ်ကိုဆွဲဖြတ်တဲ့ကဲ့သို့ထိုချင်းသေးကိုဆွဲဖြတ်၏တို့ရတွင်မိမိပြုသောအမှုကိုမိဘတို့အားမကြားမပြောဘဲနေ၏မြို့သို့ရောက်၍မိမနှင့်နှုတ်ဆက်သဖြင့်ရှံဆုံသည်နှစ်သိမ့်၏အချိန်စေ့၍ထိုမိမကိုသိမ်းယူခြင်းငှာသွားစဉ်အခါချင်းသေးအကောင်ကိုကြည့်ရှုအံ့သောငှာလမ်းမှလွှဲသွား၍ချင်းသေးအကောင်ထဲမှပြားအုံနှင့်ပြားရည်ရှိသည်ကိုတွေ့မြင်လျင်နှိုက်ယူ၍စားလျက်ခရီးသွားလေ၏မိဘထံသို့ရောက်တော်ပေး၍သူတို့သည်လည်းစားကြ၏တို့ရတွင်ထိုပြားရည်ကိုချင်းသေးအကောင်ထဲကနှိုက်ယူကြောင်းကိုမကြားမပြောဘဲနေ၏အငယ်30မှ20အဖသည်လည်းမိမနေရအရက်သို့တွားပြန်၍ရှံဆုံသည်လူပြိုထုံးစံအတိုင်းပွဲလုပ်လေ၏ထိုအရက်သားတို့သည်ရှံဆုံကိုမြင်သောအခါသူနှင့်အတူပွဲခံခြင်းငှာအပေါင်းဖော်30တို့ကိုခေါ်ခဲ့ကြ၏ရှံဆုံကလည်းသင်တို့အားစကားဝှက်ကိုငါပြောမည်ပွဲခံရာ9ရက်တွင်ဖော်ပြနိုင်လျင်ခြုံတယ်30အင်ကြီး30ကိုငါပေးမည်မဖော်မပြနိုင်လျင်သင်တို့သည်ခြုံတယ်30အင်ကြီး30ကိုငါအားပေးရမည်ဟုဆိုသောသူတို့ကတင့်စကားဝှက်ကိုငါတို့အားကြားပြောပါဟုဝန်ခံကြ၏ရှံဆုံကလည်းစားတတ်သောသူ၏အထဲကအစာတန်ဆွမ်းသောသူ၏အထဲကအချိုထွက်လေစွာဟုဆို၏ထိုစကားဝှက်အ내ကိုသူတို့သည်3ရက်ပတ်လုံးရှာ၍မတွေ့နိုင်ကြစတုထနေ့ရောက်မှသူတို့ကတင်ဤလင်သည်စကားဝှက်အ내ကိုဖော်ပြစေခြင်းငှာသူကိုချော့မော့ရမည်သို့မဟုတ်တင်နှင့်တကွတင့်အဆွေမျိုးကိုမိရှို့မည်ငါတို့ဥစ္စာကိုလူယူခြင်းငှာငါတို့ကိုခေါ်ဖိတ်သလောဟုရှံဆုံဤမယားကိုဆိုသောကြောင့်သူသည်လင်ရှိမှငိုကြွေး၍တင်သည်ငါကိုမချစ်မုန်းပါ၏ငါအမျိုးသားချင်းတို့အားစကားဝှက်ကိုပြောတော်လဲအ내ကိုငါအားမပြပါတကားဟုဆို၏ရှံဆုံကလည်းငါသည်ကိုမိဘကိုမျှမပြဘဲတင့်အားပြရမည်လောဟုဆိုတော်လဲပွဲခံရာ9ရက်စစ်အောင်လင်ရှိမှငိုကြွေး၍9ရက်မြောက်သောနေ့၌အလွန်ပူဇော်သောကြောင့်အ내ကိုဖော်ပြ၏မိမသည်လည်းအမျိုးသားချင်းတို့အားပြန်ပြောလေ၏မြို့သားတို့သည်9ရက်မြောက်သောနေ့နေမဝင်မီလာ၍ပြားရည်ထက်အဘယ်အရာချိုသနည်းချင်းသေးထက်အဘယ်အရာတန်ဆွမ်းသနည်းဟုဖော်ပြကြ၏ရှံဆုံကလည်းသင်တို့သည်ငါနမပြိုနှင့်မထွန်လျင်ငါစကားဝှက်အ내ကိုရှာ၍မတွေ့ဟုဆို၏ဒါဝရဖျား၏ဝိညာဉ်တော်သည်ရှံဆုံအပေါ်မှာတက်ရောက်သဖြင့်သူသည်အာရှကေလုံမြို့သို့သွား၍မြို့သား30ကိုတပ်ပြီးမှသူတို့ဥစ္စာကိုလူယူ၍စကားဝှက်အ내ကိုဖော်ပြသောသူတို့အားအဝတ်စုံတို့ကိုပေးပြီးမှအမျက်ထွက်၍မိမိအဖအိမ်သို့ပြန်သွားလေ၏မယားကိုကရှံဆုံပေါင်းဖော်သောအဆွေခင်မွန်းအားပေးစားသည်အငယ်30မှ20အဖသည်လည်းမိမနေရအရက်သို့တွားပြန်၍ရှံဆုံသည်လူပြိုထုံးစံအတိုင်းပွဲလုပ်လေ၏ထိုအရက်သားတို့သည်ရှံဆုံကိုမြင်သောအခါသူနှင့်အတူပွဲခံခြင်းငှာအပေါင်းဖော်30တို့ကိုခေါ်ခဲ့ကြ၏ရှံဆုံကလည်းသင်တို့အားစကားဝှက်ကိုငါပြောမည်ပွဲခံရာ9ရက်တွင်ဖော်ပြနိုင်လျင်ခြုံတယ်30အင်ကြီး30ကိုငါပေးမည်မဖော်မပြနိုင်လျင်သင်တို့သည်ခြုံတယ်30အင်ကြီး30ကိုငါအားပေးရမည်ဟုဆိုသောသူတို့ကတင့်စကားဝှက်ကိုငါတို့အားကြားပြောပါဟုဝန်ခံကြ၏ရှံဆုံကလည်းစားတတ်သောသူ၏အထဲကအစာတန်ဆွမ်းသောသူ၏အထဲကအချိုထွက်လေစွာဟုဆို၏ထိုစကားဝှက်အ내ကိုသူတို့သည်3ရက်ပတ်လုံးရှာ၍မတွေ့နိုင်ကြစတုထနေ့ရောက်မှသူတို့ကတင်ဤလင်သည်စကားဝှက်အ내ကိုဖော်ပြစေခြင်းငှာသူကိုချော့မော့ရမည်သို့မဟုတ်တင်နှင့်တကွတင့်အဆွေမျိုးကိုမိရှို့မည်ငါတို့ဥစ္စာကိုလူယူခြင်းငှာင
ငါတို့ကိုခေါ်ဖိတ်သလောဟုရှံဆုံ၏မယားကိုဆိုသောကြောင့်သူသည်လင်ရှိမှငိုကြွေး၍တင်သည်ငါကိုမချစ်မုန်းပါ၏ငါအမျိုးသားချင်းတို့အားစကားဝက်ကိုပြောတော်လဲအ내ကိုငါအားမပြပါတကားဟုဆို၏ရှံဆုံကလည်းငါသည်ကိုမိဘကိုမျှမပြဘဲတင့်အားပြရမည်လောဟုဆိုတော်လဲပွဲခံရာ9 ရက်စစ်အောင်လင်ရှိမှငိုကြွေး၍9 ရက်မြောက်သောနေ့၌အလွန်ပူဇော်သောကြောင့်အ내ကိုဖော်ပြ၏မိန်းမသည်လည်းအမျိုးသားချင်းတို့အားပြန်ပြောလေ၏မြို့သားတို့သည်9 ရက်မြောက်သောနေ့နေမဝင်မီလာ၍ပြားရည်ထက်အဘယ်အရာချိုသနည်းခြင်သစ်ထက်အဘယ်အရာတန်ဆွမ်းသနည်းဟုဖော်ပြကြ၏ရှံဆုံကလည်းသင်တို့သည်ငါနှမပြိုနှင့်မထွန်လျင်ငါစကဝက်အ내ကိုရှာ၍မတွေ့ဟုဆို၏ဒါဝရဖျား၏ဝိညာဉ်တော်သည်ရှံဆုံအပေါ်မှာတက်ရောက်သဖြင့်သူသည်အာရှကေလုံမြို့သို့သွား၍မြို့သား30ကိုတပ်ပြီးမှသူတို့ဥစ္စာကိုလွတ်ယူ၍စကဝက်အ내ကိုဖော်ပြသောသူတို့အားအဝတ်စုံတို့ကိုပေးပြီးမှအမျက်ထွက်၍မိမိအဖအိမ်သို့ပြန်သွားလေ၏မယားကိုကရှံဆုံပေါင်းဖော်သောအဆွေခင်မွန်းအားပေးစားသည်ခန်းကြီး15အငယ်1မှ8နောက်တဖန်ဂျုံစပါးရိပ်ရာကာလ၌ရှံဆုံသည်စိတ်တငယ်ပါလျက်မိမိမယားကိုကြည့်ရှုခြင်းငှါသွား၍သူအခန်းထဲမှသူနှင့်အတူအိပ်မည်ဟုကြံသောရောက်ခမသည်စီးတား၍သင်သည်ငါသမီးကိုဆက်ဆက်မုန်းသည်ဟုငါအထင်ရောက်သောကြောင့်သင်အပေါင်းဖော်အားငါပေးစားပြီသူညီမသည်သူထက်သာ၍လှသည်မဟုတ်လောအမ၏ကိုစားညီမကိုယူပါတော့ဟုဆို၏ထိုအမှုကိုထောက်၍ရှံဆုံကငါသည်ဖိလိတ္တိလူတို့၌အပြစ်ပြုတော်လဲသူတို့သည်ငါကိုအပြစ်တင်เสียမရှိဟုဆိုသည်နှင့်အညီတွား၍မြေခွေး300တို့ကိုဖမ်းပြီးမှမြေခွေးအမီးတစ်ခုနှင့်တစ်ခုကိုပေါင်းလျက်အမီးနှစ်ခုကြား၌မီးရှူးကိုစီး၍မီးရှူးတို့ကိုမိညစ်သဖြင့်ဖိလိတ္တိလူတို့စပါးလေတဲသို့လွှတ်လိုက်၍စပါးပင်ကို၎င်းကောက်လှိုင်းကို၎င်းစပြည့်ဥယျင်တန်လွင်ဥယျင်တို့ကို၎င်းမီးလောင်လေ၏ဖိလိတ္တိလူတို့ကလည်းဤအမှုကိုအဘယ်သူပြုသနည်းဟုမေးမြန်းသောတိမနတ်မြို့သားဤတမက်ရှံဆုံပြုပြီးသူ၏မယားကိုသူ၏အပေါင်းဖော်အားပေးစားပြီးတကားဟုပြန်ပြောလျင်ဖိလိတ္တိလူတို့သည်လာ၍ထိုမိန်းမနှင့်သူ၏အဖကိုမီးရှို့ကြ၏ရှံဆုံကလည်းထိုတို့ပြုသောကြောင့်ငါသည်စိတ်ပြေအောင်ပြုမည်စိတ်ပြေပြီးမှငြိမ်သက်စွာနေမည်ဟုဆိုလျက်သူတို့ကိုကြီးစွာသောလှုပ်ကြံခြင်းအပြင်တပြိုင်နက်ရိုက်တက်ပြီးလင်အေးတံကြောက်ထိတ်သို့တွား၍နေ၏အငယ်9မှ20တပံဖိလိတ္တိလူတို့သည်ယူရပြည်သို့ခြီသွား၍တက်ချသဖြင့်လေဟိအရပ်၌အနှံ့အပြားနေကြ၏ယူရလူတို့ကလည်းအဘယ်ကြောင့်ခြီလာကြသနည်းဟုမေးတော်ငါတို့၌ရှံဆုံပြုတဲ့ကဲ့သို့သူကိုချီနှောင်၍ပြုခြင်းငှါခြီလာသည်ဟုပြန်ပြောကြ၏ထိုအခါယူဒလူ3000တို့သည်အေဒံကြောက်ထိတ်သို့တွား၍ဖိလိတ္တိလူတို့သည်ငါတို့သခင်ဖြစ်ကြောင်းကိုသင်မသိလောသင်သည်ငါတို့၌အဘယ်သို့ပြုသနည်းဟုမေးတော်ငါ၌သူတို့ပြုတဲ့ကဲ့သို့သူတို့၌ငါပြုပြီဟုပြန်ပြော၏သူတို့ကလည်းသင်ကိုချီနှောင်၍ဖိလိတ္တိလူတို့လက်သို့အပ်ခြင်းငှါယခုငါတို့လာကြပြီဟုဆိုသောရှံဆုံကသင်တို့သည်ကိုယ်တိုင်ငါကိုမလုပ်ကြံပါဟုကျိန်ဆိုကြလော့ဟုဆိုလျင်သူတို့ကငါတို့သည်မလုပ်ကြံပါကြက်ကြက်ချီနှောင်၍သူတို့လက်၌အပ်မည်အကယ်စင်စစ်ကိုယ်တိုင်တင့်ကိုမတတ်ပါဟုဆိုလျက်ကျိုးတစ်နှစ်စင်းဖြင့်ချီနှောင်၍ကြောက်ပေါ်ကဆောင်ခဲ့ကြ၏လေဟိအရပ်သို့ရောက်သောအခါဖိလိတ္တိလူတို့သည်ကြွေးကြော်ကြ၏ထာဝရဘုရား၏ဝိညာဉ်တော်သည်သူ့အပေါ်မှာတက်ရောက်သဖြင့်သူ့လက်၌ချီသောကြိုးတို့သည်မိထီသောပိုက်ဆံကဲ့သို့ဖြစ်၍အချီနှောင်ကျွတ်လေ၏သူသည်လည်းမြဲမေးရိုးလက်လက်ကိုတွေ့၍ကန်ယူပြီးလျှင်လူ1000တို့ကိုတတ်လေ၏တတ်ပြီးလျှင်မြဲမေးရိုးဖြင့်အပုံပုံမြဲမေးရိုးဖြင့်လူ1000ကိုငါတတ်လေပြီဟုဆိုသောနောက်
မြဲမြေးရိုးကိုပြစ်လိုက်သောထိုအရပ်ကိုယာမလေဟိအမည်ဖြင့်တွင်လေ၏အလွန်ရင်ငတ်၍ထာဝရဘုရားကိုဆုတောင်းလျက်ကိုယ်တော်သည်ဤကြီးစွာသောကယ်တင်ခြင်းကိုကိုယ်တော်၏ကျွန်လက်၌ပေးတော်မူပြီးမှယခုအကျွန်ုပ်သည်ရေငတ်သဖြင့်တည်၍အရေပြားလှီးခြင်းကိုမခံသောလူတို့လက်သို့ရောက်ရပါမည်လောဟုလျှောက်တော်လေဟိအရပ်၌ကြိမ်ဝန်းရာကိုဘုရားသခင်ဖောက်တော်မူ၍ရေထွက်လေ၏သူသည်ရေကိုတောက်သဖြင့်အသက်ရှူပြန်၍အားဖြည့်လေ၏တို့ဖြစ်၍ထိုကြိမ်ဝန်းရာကိုအဟက်ကောရအမည်ဖြင့်တွင်၍ယနေ့တိုင်အောင်လေဟိအရပ်၌ရှိသည်ရှံဆုံသည်လည်းဖိလိတ္တိလူတို့လက်ထက်ဣသရေလအမျိုးကိုအနှစ်20အုပ်စိုးလေ၏